มิงลาบาเชนในงานการมีมาเตรียมปีนายเย่ดิฉันมาลันในยันเนื้อตันเวสซีซันนี้ก็สาดเต็มในบาบีดิซีซันอารอแต่น่าติดตามรู้จักกับเต็มหน่วยแต่น่ารู้ยันตันเนื้อเมียนิวซูซี่เต็มเซตฮาร์ปเช่ป่าเร่ในเซมยามาซานอเจียนในคนนายสังอาเมริกันในคนนายเควทีไลน์ดูสัตว์ชาวมีจ้าสักคนนี้แต่ทำไมคนต้องมีการเฮสมาพายอยู่หน้าท้องในมาเร่จมาอามีบ้าဒီနေ့သတင်းတွေတဲမှာတော့ချင်းပြည်မင်းတမ်းမြို့နယ်ကစစ်ဘေးရှောင်စခန်းတွေမှာစားနပ်ရိက္ခာပြက်လက်မှုတွေရှိလာနိုင်တာကြောင့်အရေးပေါ်အကူအညီတွေလိုအပ်နေပါတယ်။ချင်းပြည်နယ်တောင်ပိုင်းမတူပီမြို့နယ်ကစစ်ကောင်စီတပ်ရဲ့ကာကင်းစခန်းကိုမနေ့ကပဲ CDF မတူပီကဝင်ရောက်တိုက်ခိုက်ခဲ့ရမှာစစ်ကောင်စီဘက်ကအကြအဆုံးတွေရှိခဲ့ပါတယ်။သတင်းလွှာတွေတဲမှာတော့အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့ယာယီသမ္မတကစစ်ကောင်စီဟာတရုတ်မြန်မာလူမျိုးရေးရန်တိုက်ပေးနေတယ်လို့ဘာကြောင့်ပြောဆိုလိုက်တာလဲဆိုတာနဲ့မွန်ပြည်နယ်မှာဒီဇင်ဘာလဇန်ပိုင်းမှာပဲ73စီဈေးထိုးတက်သွားတာဟာဘာတွေဖြစ်လာနိုင်တယ်လဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါချင်းပြည်နယ်မင်းတပ်မြို့နယ်ကစစ်ပေးရှောင်စခန်းတွေမှာစားနပ်ရိက္ခာပြက်လက်မှုတွေရှိလာနိုင်တာကြောင့်အရေးပေါ်အကူအညီတွေလိုအပ်နေတယ်လို့စစ်ပေးရှောင်တွေကိုကူညီပေးနေတဲ့သူတွေကချင်းဝေါ်မီဒီယာကိုပြောပါတယ်မင်းတပ်မြို့နယ်တိုက်နယ်အမှတ်1အမှတ်2နဲ့အမှတ်3မှာရှိတဲ့တရခန့်တွေရဲ့စစ်ပေးရှောင်သူတွေဟာအခုစိုက်ပျိုးရာတီမှာတိုက်ပွဲကြောင့်စိုက်ပျိုးရေးကိုကောင်းမွန်စွာမလုပ်ကြရဘူးလို့ဆိုပါတယ်အဲ့ဒီကျေးရွာတွေဟာစစ်ကောင်စီဘက်ကလက်နက်ကြီးအပြင်မပေါက်ကွဲသေးတဲ့လက်နက်ကြီးအပိုင်းအစတွေနဲ့လေကြောင်းပစ်ခတ်မှုအကြိမ်ကြီးအတွက်အများဆုံးခံရတဲ့တိုက်နယ်တွေဖြစ်ပါတယ်။အာဏာသိမ်းပြီးနောက်ပိုင်းနိုင်ငံရေးမတည်ငြိမ်တာတွေကြောင့်စိုက်ပျိုးရေးမွေးမြူရေးလုပ်ငန်းတွေကောင်းမွန်စွာမလုပ်ကိုင်နိုင်တာတွေကြောင့်မိသားစုစားဝတ်နေရေးနဲ့ပတ်သက်ပြီးအခက်အခဲတွေ့ကြုံနေကြတယ်လို့မင်းတပ်မြို့နယ်ဒေသခံတွေကပြောပါတယ်ချင်းပြည်နယ်တောင်ပိုင်းမတူပီမြို့နယ်ကစစ်ကောင်စီတပ်ရဲ့ကာကင်းစခန်းကိုမနေ့ကပဲ CDF မတူပီကဝင်ရောက်တိုက်ခိုက်ခဲ့ပြီးအဲ့ဒီတိုက်ပွဲမှာစစ်ကောင်စီအရာရှိအပါအဝင်တပ်ဖွဲ့ဝင်9ယောက်သေဆုံးသွားတယ်လို့ CDF မတူပီကသတင်းထုတ်ပြန်ပါတယ်တိုက်ခိုက်မှုဖြစ်စဉ်အတွင်းဒေသခံကာကွယ်ရေးတပ်ဖွဲ့ CDF မတူပီဘက်ကထိခိုက်ဒဏ်ရာရတာမျိုးမရှိပဲကျန်းမာစွာဆုတ်ခွာနိုင်ခဲ့တယ်လို့ဆိုပါတယ်အဲ့ဒီကာကင်းကုန်းစခန်းဟာမတူပီမြို့နယ်မင်းတပ်မတူပီလမ်းမကြီးပေါ်မှာရှိတဲ့စခန်းဖြစ်ပြီးမတူပီမျိုးပေါ်နဲ့မတူပီမျိုးပေါ်ကနဲ့မင်းတပ်ဘက်ကိုသွားမဲ့ဒေသခံတွေကိုလုံခြုံရေးအကြောင်းပြပြီးစစ်ဆေးရေးတွေတင်းကျပ်ထားတဲ့ကင်းစခန်းတစ်ခုဖြစ်ပါတယ်စခန်းသိမ်းပိုက်ခဲ့တဲ့အချိန်မတူပီမျိုးပေါ်အခြေဆိုင်စစ်ကောင်စီတပ်စခန်းဘက်ကနေလည်းလက်နက်ကြီးနဲ့ရန်တမ်းပစ်ခတ်တာတွေလှုပ်ဆောင်နေတယ်လို့သိရပြီးမတူပီမျိုးပေါ်ကဒေသခံတွေကတော့စိုးရိမ်ကြောက်လန့်နေကြလို့အိမ်ထဲကအိမ်ပြန်အောင်မထွက်ရဲကြဘူးလို့မျိုးကန်တွေကပြောပါတယ်ဂရင်းနီဗီဒီမော့ဆိုမြို့နယ်အနောက်ဘက်ချမ်းတနီယာကိုပြီးခဲ့တဲ့ရက်ကတိုက်ပွဲဖြစ်ပွားတာတွေမရှိဘဲစစ်ကောင်စီတပ်ကလက်နက်ကြီးဆယ်ကျင်းထက်မနည်းပစ်ခတ်ခဲ့တယ်လို့လေရင်နဲ့ပုံကျဲတိုက်ခိုက်မှုတွေလည်းလုပ်ခဲ့တယ်လို့ဒေသခံတွေကပြောပါတယ်အလားတူနိုဝင်ဘာ30ရက်နေ့ည9နာရီခွဲအချိန်တုန်းကလည်းလေရင်နဲ့3ကြိမ်လာရောက်ပုံကျဲတိုက်ခိုက်ခဲ့တယ်လို့လည်းဒေသခံတဦးကပြောပါတယ်လေရင်ပုံကျဲတိုက်ခိုက်မှုတွေကြောင့်အရက်သားနေအိမ်တချို့ထိခိုက်ပျက်စီးခဲ့ပြီးလည်းရင်ပုံကျဲပြီးတဲ့နောက်မှာလည်းလက်နက်ကြီးဆက်တိုက်ပစ်ခတ်တာတွေလှုပ်ဆောင်နေတယ်လို့ဆိုပါတယ်လက်နက်ကြီးပစ်ခတ်မှုတွေကြောင့်ဒေသခံနေအိမ်တချို့ထိခိုက်ပျက်စီးပြီးလူအထိအခိုက်ကိုတော့မရှိဘူးလို့ပြောပါတယ်တိုက်ပွဲဖြစ်ပွားတာတွေမရှိတဲ့ဒီမော့ဆိုမျိုးအနောက်ဘက်ချမ်းကကျေးရွာတွေမှာလူထုရှိရာနေရာတွေကိုစစ်ကောင်စီတပ်ကလေကြောင်းတိုက်ခိုက်မှုမကြာခဏပြုလုပ်လေးရှိတယ်လို့ဒေသခံတွေကကန္တရာရီတိုင်းကိုပြောပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။တနင်္လာရီတိုင်းဒဝယ်မြို့နယ်ပေါက်တိုင်းစစ်စီရေးဂိတ်စခန်းတိုက်ခိုက်ခံရမှုမှာစစ်ကောင်စီတပ်ဖွဲ့ဝင်10ယောက်သေဆုံးခဲ့တယ်လို့တော်လန်ရေးအင်အားစုတွေရဲ့ထုတ်ပြန်ချက်အရသိရပါတယ်။အချိန်တနင်္လာနေ့ပါအကြာဖြစ်ပွားခဲ့ပြီးစစ်ကောင်စီဘက်က10ယောက်သေဆုံးပြီးတော့ဒဏ်ရာရတဲ့သူတွေလည်းရှိတယ်လို့ဒဝဲခရိုင်အမှတ်1တပ်ရင်းတာဝန်ရှိသူတယောက်ကတန်လွင်တိုင်းကိုပြောပါတယ်။တိုက်ပွဲအတွင်းစစ်ကောင်စီဘက်ကလက်နက်ကြီးနဲ့ရန်တမ်းပစ်ခတ်မှုကြောင့်ပေါက်တိုင်းကျေးရွာကနေအိမ်တလုံးထိခိုက်ပျက်စီးခဲ့ပေမဲ့အရသာထိခိုက်တာမျိုးမရှိဘူးလို့ຫນွေဦးပြောက်တပ်ဖွဲ့တာဝန်ခံကဆိုပါတယ်ဒဝယ်မြို့နယ်ထဲမှာစစ်ကောင်စီတပ်စစ်ကြောင်းထိုးတဲ့ရွာတွေကအရက်သားပြည်သူတွေကိုဖမ်းဆီးစစ်ဆေးတာတပ်ဖြတ်တာတွေအပြင်တံဖိုးရှိတဲ့ပ
ีดูบ้านจำพวกชีพสิริกุเลติยุราริมจากคณะจุลนิราพิบาร์เอตอนนี้เอ็งอาสุริการอจะเวียนมิวเนกาสิกังสิและเอาขันจะตารีอันนี้เนี่ยจะส่งลุนิบาพิเนเดสิกังสิและเอาการเนี่ยอันนี้ส่งยงทว่าปวดใจจนท้าบารีปีเกเรนูบาลาสังอาเยนิกาเลจะเวียนมิวเนเอ็งเชื่อเป็นเสียเกมาพิคามุริพิบวากเกเบเรนาวสิกังสิจะหาจะเวียนมิวมาลงจงยิ่งตัวมีนะพันซีเสียราริกุลูกสาวนี่เดลูดีตากันวิ่งไปจะบารีสกายนายปมเอาเมียวเนเทมาสิเดสิกังเสียทั้งตัดสกันตะคู่หาได้ปวดพี่ปวารามสิเบเมดิมเนมาเบสกังส่งขวาดว่าจาเรลุติยาบาร์เรปมเอาเมียวนับเบจามิวเนตมาอินจอกว่ากาสิกังสิตาเยตัมมาคงคงตันเนปิวโซที่สุสุปองยังหาเซลังเนทั้งนี้ได้อดีตเดต้าขอเซตต่อสิกังสิตัดสกังกงาสิตาเรหาดีเนมเนอโซไปมาสกังก็ส่งขวาดว่าจาเรลุปมเอาเมียวเนအမျိုးသားတဦးကကချင်တရင်ဌာန KNG ကိုပြောပါတယ်စစ်အာဏာသိမ်းတဲ့နောက်ပိုင်းပမောက်မြို့နယ်ထဲမှာစစ်ကောင်စီရဲ့အထိုင်တပ်အဖြစ်ကြောင်လေရွာစစ်တပ်ကုန်စစ်တော်ကြီးရွာစစ်တပ်ကုန်နဲ့ပမောက်မြို့တွင်တပ်စခန်း3ခုတာကျန်တော့တာဖြစ်ပြီးလက်ရှိမှာတော့စက်တော်ရွာစစ်တပ်ကုန်ဆုတ်ခွာသွားပြီဖြစ်တဲ့အတွက်ပမောက်မြို့နယ်တွင်တပ်နဲ့ကြောင်လေရွာစစ်တပ်ကုန်နှစ်ခုတာကျန်ရစ်တော့တယ်လို့လည်းဆိုပါတယ်စစ်ကောင်စီတပ်ကအထိုင်တပ်စခန်းတစ်ခုဘာကြောင့်ဆုတ်ခွာသွားလဲဆိုတာကိုတော့ခန့်မှန်းရခဲ့တယ်လို့လည်းတိရခန်တွေကပြောပါတယ်ဒီနေ့မနေ့ဆွန့်ခွာရတဲ့အဲ့ဒီစစ်တပ်ကုန်းဟာစစ်အာဏာမသိမ်းမီကတည်းကထိုင်ထားတဲ့ပမောက်မြို့နယ်ထက်ကအထိုင်တပ်စခန်းကုန်းတစ်ခုဖြစ်ပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပြီးသွားမှာပါ။တိတုံညာနှစ်ခုစစ်စင်ရေးကနေစတင်လိုက်တဲ့စစ်စင်ရေးတွေကြောင့်အဖက်ဖက်မှာရှုံးနိမ့်လာနေတဲ့စစ်ကောင်စီဟာလူမျိုးရေးကိုအခြေခံပြီးတရုတ်မြန်မာအမုန်းမီးပွားအောင်မိုင်းတိုက်လှုပ်ဆောင်လာနေတယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG ယာယီသမ္မတဒူဝါလက်ရှိလာကပြောဆိုလိုက်ပါတယ်။သူ့ရဲ့မိန့်ခွန်းထဲမှာဘာတွေဘယ်လိုပြောဆိုထားတယ်လဲဆိုတာကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကွန်ပျူတာကတင်ဆက်ထားပါတယ်။အမျိုးသားညီညွတ်ရေးအစိုးရရဲ့အင်ကာနေ့မှာပြုလုပ်ခဲ့တဲ့39မြေဆောင်2023အစိုးရအဖွဲ့အစည်းအဝေးမှာယာယီတမဒဒူဝါလရှိလာကအခုလိုထပ်သွင်းပြောကြားခဲ့တာဖြစ်ပါတယ်။ဒီခုခါစစ်ကောင်စီဟာစစ်ရေးအရှုံးတွေနဲ့တလိုက်ပြီးတလိုက်ဖုံးဖြိခံရပြီးနောက်ပိုင်းမှာတရုတ်နဲ့မြန်မာအကြာလူမျိုးရေးအမုန်းမီးပွားအောင်မိုက်တိုက်လှုပ်ဆောင်နေတာဒီကိုတွေ့ရပါတယ်။ကျွန်တော်တို့အမျိုးသားညီညွတ်ရေးအစိုးရအဖွဲ့ဝင်တွေနဲ့အင်းဒီချင်းပြုနိုင်ငံနဲ့စံကင်းတမန်ခဲအရာဆက်သွယ်ဆောင်ရွက်ကြတဲ့အခါစစ်ကောင်စီရဲ့လူမျိုးရေးတွေးထုတ်မှုကိုတည်င်းမဲ့စိတ်ပေးဖို့လိုအပ်ပါလေစစ်ကောင်စီဟာသူတို့ရဲ့စစ်ဝုစုအကျိုးစီးပွားအတွက်ဆိုရင်ဘယ်လူမတမာမှုမျိုးကိုမဆိုကျွလုံတို့အစဉ်တည်းရှိနေကြတာဖြစ်ပါလေပြည်တွင်းမှာလည်းလူမျိုးရေးတွေးခွဲပြီးဘာသာရေးမိုက်တိုက်တာတွေကိုလှုံ့ဆော်ပြီးအာနာရှင်စနစ်တက်စုချောင်းလုံးနေတယ်လို့အခုလည်းတရုတ်နဲ့လူမျိုးရေးတွေ့ဆုံပြီးတရုတ်ဆန့်ကျင်ရေးဖြစ်ပေါ်လာအောင်လှုပ်ဆောင်နေတာသိရှားပါတယ်။ဒါပြင်စစ်ကောင်စီဟာလူမျိုးရေးကိုအခြေခံပြီးတစ်ဖက်နဲ့တစ်ဖက်မုန်တိမှုတွေပฏิပက္ခတွေဖြစ်အောင်တွေးထိုးလှုပ်ဆောင်နေတယ်လို့ဘာသာရေးကိုအခြေခံပြီးတွေးထိုးလှုပ်ဆောင်မှုတွေကိုလည်းလှုပ်ဆောင်ခဲ့တယ်လို့ NUG ရာယီတမဒဒူဝါလက်ရှိလကပြောပါရယ်။လက်ရှိမှာတရုတ်နဲ့မြန်မာလူမျိုးကိုအခြေခံပြီးမိုင်းတိုက်လှုပ်ဆောင်နေတဲ့စစ်ကောင်စီရဲ့လှုပ်ရက်တွေကိုတော်လိုင်းအင်အားစုတွေနဲ့ပြည်သူတွေတတိရှိဖို့ NUG ရာယီတမဒကသူ့ရဲ့မိကုံထဲမှာတတိပေးထားပါရယ်။ဒီမှာဒေတာမှာလေယူသားတဲ့ပမာတိုင်းတားလူထုကိုဗုဒ္ဓဘာသာကိုအကြောင်းပြုပြီးသွေးထိုးလှုပ်ဆော်တာမျိုးကိုစစ်ဆိုရဆက်ဆက်ကဟိုးရခင်ကလေးကနေလှုပ်ဆောင်နေခဲ့တာဖြစ်ပါလေ။ယခုနှွေဦးတော်လာကြီးမှာပမာလူထုကဘာသာရေးနဲ့သွေးထိုးလှုပ်ဆော်တာကိုသိနာလေကြပြီဖြစ်တယ်လို့စစ်ကောင်စီရဲ့လှုပ်ဆက်တွေမအောင်မြင်ဘူးဆိုတာချင်ရှားပါလေ။ယခုလည်းစစ်ကောင်စီကမြန်မာလူထုအကြတိုက်ဆက်ချင်ရဲ့စတ်တွေးတာကိုနိုင်ငံရေးသတိရှိရှိနဲ့တုံ့ပြန်ချဖို့တိုက်တွန်းလိုပါတယ်။အော်တိုဘာလ29ရက်နေ့ကတရုတ်မြန်မာနယ်စပ်မှာအခြေပြုလှုပ်ရှားနေတဲ့တိုင်းရင်းသားလက်နက်ကိုက်တော်လန်ရေးအဖွဲ့အစည်းတွေကရှမ်းပြည်နယ်မြောက်ပိုင်းမှာရှိတဲ့စစ်ကောင်စီတပ်စခန်းတွေနဲ့မြို့တွေကိုစတင်တိုက်ခိုက်ခဲ့ပြီးတေတုံညာနဲ့ခွန်စစ်စင်ရေးကိုစတင်ပြီးလို့ထုတ်ပြန်ကြေညာခဲ့ပါတယ်။ညီနောင်မဟာမိတ်တုံးဖွဲ့ဖြစ်တဲ့ကိုကန့်တပ်မတော် MNDAA
ยังไข่ตัดดอกเอเอตาอันมีตาลุ่มยาวยืดตาไม่ดอกที่อันนั้นลีดูกะซาตินไล่เด็ดเต็ดตรงยานในคนเสฉิงยี่มาสิเก่าสีหาตูดูเย่ตาสักขันรุ่นเนี่ยตัวที่ชอบทาร์เรมิวริโกเล่นลูกสาวชงเขียวอะไรผู้เป่าเสฉิงยี่รุ่นฮะเอาเงินมูริโกอยู่สองปีเลยตัวเต็ดตรงยานในคนเสฉิงยี่รุ่นเว้นเอาทับผู้เป่าเสฉิงยี่รุ่นป่อเป่าลาผู้มีอะไรลูกเอ็นยูจียาอีตามดากาสัวเลยตายดาตัวเนี่ยตัวหลังเย่ออมไปหาหนูอู้ตัวหลังเย่ออมไปเนี่ยถ้าตัวพี่เดือดรู้จักเนาะตัวอาลุงอยู่ซะแต่คำเดียวพี่เดือดรู้ยงจีบาร์เลยเสียอนาคตสิเนี่ยมีแต่ช่วงนี้เย่เดือดอุดีเดมีแต่ตัวหลังเย่มีมือสูจันทร์รู้อาลุงหาวันเมื่อสัวชูสูพูดไปจากกูมีแต่สิเนี่ยรู้เดือดรู้เยอะจังบาร์เลยแต่เส้นเส้นคนที่สิเนี่ยเราไปพิจารณาเนี่ยสิเย่เย่เย่มาเลยปุ๊บปองสิ่งใหญ่ด้วยมีอมยาปวดทุนบุมีอะไรบ้างฉันรู้ฮะตัวเส้นสักคนสิ่งใหญ่ตอนนี้พิจารณาได้สิ่งใหญ่อมไปจังผู้ป้องสิ่งใหญ่ด้วยจูเจซูบุเยาว์ทินทินตัวมีเลียบีพิเดลูเจ้าเช่นมาเลยแต่สกันรู้อินเนมิวริกุสเขาชงไลยาเรนนอมาร์โรสิ่งเก่าสิฮะแต่ยมีมันในสักก์ตอนไลยี่เออาสูริพอซองนี่แหละแต่ป่วยรู้ยังน่ากลัวแต่ยมสุยาป่าวินปัตตมุริชีเรสุบีสิเก่าสีวาดาพยานลอบีริกะแต่ยุคนั้นยังมาริจามงตีมุริปฏิปักษ์ริพิบว่าเอาเจเจเปียนเปียนเปียวสุลูกสาวลาเคจ้าบาร์เร่เสด็จเนบีดาปีเรนสัตองสีเซนงาดิซิมาลาสามาเบตเชิงทูคงจะลาเคบีไอยินเซนงจะจัดลีดาโกจะต้องยาโจอัติเซนงมีจัดลาเรลูสัตองสียังเวียลงงานเชนวิกะตั้งลุนไทม์กูเปียวจ้าบาร์เร่อัติสิกูโรคริสตินากะตระหนปิปุท้าบาร์เร่โนเวมาลาด้วยตลีดาโกจะนัทเอาตรงอย่างงานเสวินเจนาชีเร่95ดัซซี่ฮะจะนัทเอาคนอย่างนี้บ้างที่เซโนมีจัลลัตโรนันดูดัซซี่กันเลยจะนัทเอาในอย่างวินเจงานี้จะนัทเอาชาวอย่างนี้บ้างที่เซโนคงจัลลาเคราบะสัตว์ที่เซโนเชชิงคงจัลลาระฮะสกังสีโบบังอ่ะตัวตั้มชาเร่ตัวลาโกจะนัทเอาที่อย่างเนี่ยยังชาเปมุยาไซลาระจังเชเดลูสัตว์ที่ลงเงินเชนตายไว้มาเจ้าสมุริชินีบารีมุ่งพินัยเชื่อใจสัตว์ต้องสิลงเงินอุกอาร์โรสัตว์ต้องสิเซโนฮะกระบะสัตว์ต้องสิเซโนมีนจัลลามุเนตูสกังสีปากะเสียสวยเต็มไหลตาจังเซโนมีนจัลลาราลูตั้งลุงจังกูเปียววารีตัวรู้สิเซียโนสุยาสีอันอีเวียร์ละกูสุยาสิเซเต็มดอกตัวเล่เต็มตัวละสุยากูไรก็คนเนี้ยสิเซียเต็มตัวละบ่เนี้ยเต็มตัวละสูกูร้านเล่เต็มกระบะสิเซียกันเล่เต็มตัวอยู่แบบว่าสิ่งสิ่งส่วนแรกตัวเมียนั่นเองนะร้องโหบอดีเป็นลายเส้นลายบอดแต่แม่ตีเย็บไปงานเตะเขื่อนเนี่ยเตะเขื่อนเนี่ยเราตัวเมียกับเส้นลายเต็มเลยบอดีตัวเป็นอะไรเนี่ยรู้ว่าตัวแรกนั่นตัวแรกอันนี้อยู่แต่ปีบ่าวนะปีบ่าวเลยบอดีอันนี้อยู่เต็มเลยเต็มเลยอันนั้นเนี่ยเต็มเลยพี่เด็กที่มาเลยสิ่งที่เราเรียนเต็มหมดสิ่งนี้จากนั้นสกังสีก็สตองสีเรกูลดเหล่าไม่ยังชาปีไปใครนั่นยังชาปีละหลังคืออีจันจามูเรจังเทตาเรื่องมาสตองสีเปล่าละมูเรบ้าทั้งแม่พี่บอลาเรลูตุก้าสเปียววารีสตองสีเซโนมีจัลลาราเนตูสตองสีอียองไซเอ็มยาสุมาสีเปล่าละลาเรจวยแต่ช่วงไซนุฮาการสีกูจะตองนามูสังเกตสีกูจะงาดังบูดายังชาปีนี่ยาเรลูตียาวารีสตองสีเซโนแต่เชิงรูมีจัลลามูอปอสกังสีปากกาแต่ตรงที่ยาทุกพอเปียวสุรามชีเตบีเมย์ตายในปีนี้อันยาสุมาโรสัตว์ต้องสีลงว่าเปียละลามากูเดต้ากันปีดูเรจ้าโซยิงปูบังมูรีมีนเจนีบาร์เอสกังสีเอสัตว์ต้องสีเต็นตัวเองตัวหลังพยายามยืนลงเงี้ยจีเจมุกคอมดีเอที่จะมาเดียนี่ทุกปีเนี่ยสัตว์ต้องสีเซนอย่าแต่อยู่ปูสังยีแค่แค่เร่แชมป์ปีเนี่ยจังโตมีมาโซยิงสัตว์ต้องสีจัลีดากูจะต้องนั่งจอที่ปูสีชินีราบะခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။